မင်္ဂလာပါခင်ဗျာကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင်ကျွန်တော်တို့ Microsoft Word မှာလူသိနေပြီးတော့အရန်အသုံးဝင်တဲ့ကျွန်တော်တို့ macro အသုံးပြုတဲ့နည်းလေးကိုကျွန်တော်ကဒီသင်ခန်းစာလေးမှာသင်ပြပေးသွားမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော် Microsoft Word software လေးကျွန်တော်ဖွင့်လိုက်ပါမယ် Microsoft Word ဆိုတဲ့ software လေးက computer ရဲ့ screen desktop ပေါ်မှာအလွယ်တကူတင်ထားတာမရှိတဲ့အတွက် search bar လေးကနေပြီးတော့မှ MS Word ဆိုပြီးတော့ရိုက်ရှာလိုက်ပါမယ် software လေးတွေ့လာပြီဆိုတာနဲ့သူ့ရဲ့ပုံမှာ click တစ်ချက်နှိပ်ပြီးတော့ကျွန်တော်တို့ Microsoft Word ဆိုတဲ့ program လေးကိုကျွန်တော်တို့ဖွင့်ပေးလို့ရပါတယ်အဲ့တော့ software လေးဖွင့်ပြီးသွားပြီဆိုတာနဲ့ကျွန်တော်တို့က blank document ဆိုတဲ့အထဲကိုဝင်ပေးရပါမယ်blank document ဆိုတဲ့အထက်ကိုဝင်ပြီးသွားပြီဆိုတာနဲ့သူကစာရွက်လေးတစ်ရွက်ရောက်ရှိလာမယ်ပေါ့နော်အဲ့တော့ဒီသင်ခန်းစာလေးမှာကကျွန်တော်တို့ macro အသုံးပြုတဲ့နည်းလေးကိုသင်ပြပေးသွားမှာဖြစ်တဲ့အတွက် view tab ထဲကနေပြီးတော့ကျွန်တော်တို့ macro ဆိုတဲ့အထက်ကိုသွားပေးရပါမယ်အဲ့တော့ဒီရဲ့ macro အသုံးပြုတဲ့နည်းလမ်းလေးကကျွန်တော်တို့ဒီတော်တော်များများကျွန်တော်တို့မသိကြဘူးပေါ့နော်ဘယ်လိုလုပ်ရတယ်ဆိုတာလေးတွေကိုလည်းကျွန်တော်တို့မသိကြပါဘူးအဲ့တော့ဒီရဲ့ macro ဆိုတာကကျွန်တော်တို့အဓိကကိုရေးချင်တဲ့စာတွေကို record မှတ်ပေးထားတဲ့သဘောလေးကို macro အသုံးပြုတယ်လို့ကျွန်တော်တို့ခေါ်တာဖြစ်ပါတယ်အဲ့တော့ macro ဆိုတဲ့အထက်ကိုဝင်လိုက်တာနဲ့ view macro ဆိုတာရှိတယ် record macro ဆိုတာလေးကျွန်တော်တို့တွေ့ရပါတယ်အဲ့တော့ view macro ဆိုတဲ့အထက်မှာကျတော့ကိုမှတ်ထားတဲ့စာတွေရဲ့အကြောင်းအရာတွေကိုသူကဒီရဲ့ view macro ဆိုတဲ့နေရာလေးမှာပြပေးနေမှာဖြစ်ပါတယ်အဲ့တော့ကိုကမှတ်ထားတာမရှိသေးဘူးအခုမှစပြီးတော့မှ macro ကိုအသုံးပြုမယ်ဆိုရင်တော့ကျွန်တော်တို့ဒီရဲ့ record macro ဆိုတာလေးကိုကျွန်တော်တို့နှိပ်ပေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်နမူနာအနေနဲ့ဒီရဲ့ macro သုံးတဲ့နည်းလေးကိုတစ်ချက်ပြပေးသွားမှာဖြစ်တဲ့အတွက် record macro ဆိုတာလေးကိုကျွန်တော်တစ်ချက်နှိပ်လိုက်ပါမယ်အဲ့တော့ record macro ဆိုတာလေးကိုနှိပ်လိုက်တဲ့အခါမှာအပေါ်ဆုံးမှာကျွန်တော်တို့macro name ဆိုပြီးတော့မှ name ပေးလို့ရတဲ့နေရာလေးရှိပါတယ်အဲ့တော့ဒီရဲ့ name ပေးတဲ့နေရာလေးမှာကျွန်တော်တို့ကိုကြိုက်တဲ့နာမည်ပေးပေါ့နော်အဲ့တော့ name ပေးတဲ့နေရာမှာကျွန်တော်တို့ space bar ချပြီးတော့ name ကိုပေးလို့မရဘူးကိုရေးချင်တဲ့အကြောင်းအရာခေါင်းစဉ်လေးကိုတစ်ဆက်တည်းရေးပေးရမှာဖြစ်ပါတယ်ကျွန်တော်ကတော့ဒီမှာ address ဆိုပြီးတော့မှလောလောဆယ်နမူနာအနေနဲ့ address ဆိုပြီးတော့ခေါင်းစဉ်လေးရေးလိုက်တယ်ပြီးရင်သူ့ရဲ့အထဲမှာကျွန်တော်တို့ macro အသုံးပြုတဲ့အခါမှာ button ဆိုပြီးပါတယ် keyboard ဆိုပြီးတော့ပါတယ်ဒီနှစ်ခုနဲ့သူက record တွေကိုမှတ်ထားလို့ရတယ်ဆိုတဲ့သဘောလေးကိုပြောတာဖြစ်ပါတယ်အဲ့တော့ကျွန်တော်ကအရင်ဆုံးအနေနဲ့ button ဆိုတာကိုအသုံးပြုပြီးတော့မှကျွန်တော်တို့ record လေးစပြီးတော့မှတ်မယ်အဲ့တော့ address ဆိုတဲ့ခေါင်းစဉ်လေးနဲ့ button ဆိုတဲ့ထဲကိုကျွန်တော်တို့ click တစ်ချက်နှိပ်ပြီးတော့ဝင်လိုက်မယ်ဝင်လိုက်တဲ့ကျွန်တော်တို့ဒီမှာ normal new macro address ဆိုပြီးတော့သူကပေါ်နေတယ်ဒါလေးကိုဆက်လက်လေးပေးပါမယ်ပြီးရင်တော့ဒီအောက်မှာ add ဆိုတာလေးရှိတယ်သူ့ကိုတစ်ချက်နှိပ်လိုက်မယ်နှိပ်ပြီးသွားရင်တော့ကျွန်တော်တို့ဒီမှာ modify ဆိုတဲ့အထဲမှာကိုပေးခြင်းတဲ့သင်္ကေတပုံစံလေးတွေကျွန်တော်တို့ပေးခဲ့လို့ရတယ်အဲ့တော့ဒီထက်ကနေပြီးတော့မှကျွန်တော်ဒီမှာကိုကြိုက်တဲ့တတ်တာလေးပေးပေါ့နော်အဲ့တော့ကျွန်တော်ဒီကောင်လေးကိုပေးလိုက်မယ်ဒါလေးရွေးလိုက်ပြီးသွားပြီဆိုရင်တော့ okay ဆိုတာလေးကိုနှိပ်ပေးလိုက်မယ် okay ဆိုတာလေးကိုနှိပ်ပေးလိုက်မယ်အခုကျွန်တော်တို့ကဒီမှာ record စပြီးတော့ခေါ်ခဲ့တာဖြစ်တဲ့အတွက်သူက record လေးတွေသူကမှတ်နေတယ်အဲ့တော့မှတ်နေတဲ့အခါမှာကိုရေးမဲ့စာအကြောင်းအရာလေးတွေကိုကစာရွက်ထဲမှာအများတန်းကျွန်တော်တို့ပါစီခြင်းတဲ့အကြောင်းအရာလေးတွေကိုဒီနေရာမှာကျွန်တော်တို့ကိုရိုက်ချင်တဲ့စာသားလေးတွေရေးထည့်ပေးလို့ရပါတယ်အခုဒီမှာကကျွန်တော်ကနမူနာအနေနဲ့ပြပေးသွားမှာဖြစ်တဲ့အတွက် name လေးရေးလိုက်မယ်name ရေးလိုက်မယ်ပြီးရင်ကျွန်တော်တို့ဖုန်းရေးလိုက်မယ်ပေါ့နော်ဖုန်းရေးလိုက်မယ်ပြီးရင်ကျွန်တော်တို့email address ရေးလိုက်မယ်ပေါ့email address ရေးလိုက်မယ်ပြီးရင်ကျွန်တော်တို့ address ရေးလိုက်မယ်address ရေးလိုက်မယ်အခုဒီရဲ့အကြောင်းအရာလေးတွေကကျွန်တော်ကနမူနာအနေနဲ့ပြပေးသွားတာဖြစ်တဲ့အတွက် record ဆိုတာလေးကိုအသုံးပြုပြီးတော့ကျွန်တော်တို့မှတ်တာကိုပြောတာဖြစ်ပါတယ်အဲ့တော့ကိုကစာတွေရေးရမယ့်အခါမှာစာတွေစီရတဲ့အခါမှာခဏခဏကျွန်တော်တို့စာရွက်တိုင်းမှာပါစေခြင်းတဲ့အကြောင်းအရာလေးတွေရှိရဆိုရင်ဒီရဲ့ macro ဆိုတာလေးကိုအသုံးပြုပြီးတော့မှကျွန်တော်တို့စာတွေကိုစာရွက်တိုင်းမှာလိုက်ပြီးတော့ရေးစရာမလိုဘဲနဲ့ macro ဆိုတဲ့ထဲမှာမှတ်ထားမယ်မှတ်ပြီးသွားပြီဆိုရင်ကျွန်တော်တို့ကိုရေးခြင်းတဲ့စာရွက်တိုင်းမှာဒီရဲ့ macro ဆိုတာလေးကိုပြန်ဖော်လိုက်တာနဲ့ကျွန်တော်တို့ရေးထားကြတဲ့အကြောင်းအရာလေးတွေကိုတပြားတည်းသူကပါနေမှာဖြစ်ပါတယ်အဲ့တော့ဒီတော့ကျွန်တော်တို့ဒီရဲ့ macro ဆိုတာလေးကိုပိတ်ဖို့ရာအတွက် view tab ထဲကနေပြီးတော့ macro ဆိုတဲ့နေရာကိုပြန်ဝင်မယ်အခုဒီမှာကျွန်တော်တို့ stop recording ဆိုပြီးတော့ပေါ်နေတယ်ဒီကောင်လေးကိုကျွန်တော်တို့နှိပ်လိုက်ပါမယ်နှိပ်လိုက်တာနဲ့တကြိုင်နဲ့ကျွန်တော်တို့သတ်မှတ်ခဲ့တဲ့သင်္ကေတလေးကဒီရဲ့ quick access 2ပါလေးမှာကျွန်တော်တို့ပေါ်နေမှာဖြစ်ပါတယ်အခုဒီသင်္ကေတလေးကိုနှိပ်လိုက်တာနဲ့ကျွန်တော်တို့ပေးခဲ့တဲ့ new macro name address ဆိုတာလေးသူကပေါ်နေမှာဖြစ်ပါတယ်အဲ့တော့ဒီစာရွက်မှာကျွန်တော်ဒါတွေကိုအကုန်လုံးဆက်လက်ပေးတယ် backspace နဲ့ဖြတ်လိုက်ပါမယ်ဖြ
ဖြတ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့က DSR အကြောင်းအရာတွေကစာရွက်တိုင်းမှာပါစေချင်တာဖြစ်တဲ့အတွက် macro ဆိုတာလေးကိုကျွန်တော်တို့တစ်ချက်နှိပ်လိုက်တာနဲ့ကျွန်တော်တို့ဒီမှာပထမစာမျက်နှာမှာဒီရဲ့ခေါင်းစဉ်လေးတွေကျွန်တော်တို့ရေးပြီးသားလေးတွေဖြစ်သွားမယ်နောက်ထပ်စာမျက်နှာအသစ်လေးတွေထပ်ခေါ်မယ်ဒီစာရွက်ထဲမှာလည်းကျွန်တော်ကအပေါ်ကအကြောင်းအရာတွေပါချင်တာဖြစ်တဲ့အတွက်တခုချင်းလိုက်ပြီးတော့ကျွန်တော်တို့မရေးတော့ဘဲနဲ့ macro နဲ့သတ်မှတ်ထားခဲ့တဲ့သင်္ကေတလေးကိုတစ်ချက်နှိပ်လိုက်တာနဲ့ကျွန်တော်တို့သတ်မှတ်ထားခဲ့တဲ့အကြောင်းအရာလေးတွေ macro မှာမှတ်ထားခဲ့တဲ့အကြောင်းအရာလေးတွေကိုသူကအလွယ်တကူရေးပေးသွားမှာဖြစ်ပါတယ်ဒါကိုကျွန်တော်တို့ macro အသုံးပြုတယ်လို့ကျွန်တော်တို့ခေါ်ပါတယ်ပြီးရင်နောက်တစ်ခုဒီရဲ့ macro ကိုအသုံးပြုပြီးတော့မှကျွန်တော်တို့နောက်ထပ်ဘာတွေလုပ်လို့ရသေးလဲဆိုရင်လုပ်လို့ရတဲ့အရာတွေကတော့အများကြီးပဲအဲထဲကနေပြီးတော့မှကျွန်တော်နမူနာအနေနဲ့နားလည်လည်အောင်ရှင်းပြပေးရလို့ဆိုရင်ကျွန်တော်တို့မြန်မာစာနဲ့အင်္ဂလိပ်စာအပြောင်းလဲတလဲစီရိုက်ချင်တဲ့အခါမှာဆိုရင်လည်းကျွန်တော်တို့ဒီရဲ့ macro ဆိုတာကိုအသုံးပြုပြီးတော့မှစာတွေကိုမြန်မာတလဲအင်္ဂလိပ်တလဲကျွန်တော်တို့အပြောင်းလဲလုပ်ပြီးတော့မှရေးလို့ရမှာဖြစ်ပါတယ်အဲ့တော့ဒါလေးကိုပြဖို့ရအတွက်လက်ရှိရေးထားခဲ့တဲ့ဒီစာလေးတွေကိုဆက်လက်အောင်ပေးပြီးတော့delete နဲ့ကျွန်တော်ဖြတ်ချလိုက်ပါမယ်နောက်တစ်ခုပြပေးသွားမှာကကျွန်တော်တို့မြန်မာစာတလဲအင်္ဂလိပ်စာတလဲရေးချင်တာပေါ့နော်အဲ့တော့မြန်မာစာတလဲအင်္ဂလိပ်စာတလဲရေးချင်တဲ့အခါမှာကျွန်တော်တို့ရိုးရိုးပြည်တော်စုဖောင်းနဲ့ရေးချင်တယ်ဆိုရင်တော့ပြည်တော်စုဖောင်းမှာကစာရရတာကလွယ်ကူတယ်ကျွန်တော်တို့သူသတ်မှတ်ထားတဲ့ shortcut လေးတွေဖြစ်တဲ့ Windows Space ကိုတစ်ချက်နှိပ်လိုက်တာနဲ့ကျွန်တော်တို့မြန်မာ keyboard ကိုပြောင်းသွားမယ် Windows Space ကိုနှိပ်လိုက်တာနဲ့အင်္ဂလိပ် keyboard ကိုပြောင်းသွားမယ်ပေါ့နော်ဒါကကျွန်တော်တို့ပုံမှန်အတိုင်းပြည်တော်စုဖောင်းကိုအသုံးပြုပြီးတော့မြန်မာစာအင်္ဂလိပ်စာရိုက်ချင်တဲ့အခါမှာသုံးရတာကလွယ်ကူတယ်တကယ်ကျွန်တော်တို့ပြည်တော်စုဖောင်းနဲ့အသုံးမပြုတော့ဘဲနဲ့ကျွန်တော်တို့ win ဖောင်းနေနဲ့သုံးချင်တယ် win ဖောင်းနေနဲ့အသုံးပြုရတော့မယ့်အခါမှာကျွန်တော်တို့ပြည်တော်စုဖောင်းနေလိုမျိုးသုံးရတာကမလွယ်ဘူးမြန်မာတလက်အင်္ဂလိပ်ရိုက်ချင်တဲ့အခါမှာနည်းနည်းလေးအခက်အခဲရှိနိုင်တယ်ပေါ့နော်သူ့ရဲ့သတ်မှတ်ထားတဲ့ shortcut key တွေကမရှိတဲ့အတွက်ကျွန်တော်တို့ဒီရဲ့ macro ဆိုတာလေးကိုအသုံးပြုပြီးတော့မှကျွန်တော်တို့မြန်မာအင်္ဂလိပ်တလက်စီကျွန်တော်တို့အပြောင်းလဲပြုလုပ်လို့ပြုလုပ်လို့ရတာဖြစ်ပါတယ်အဲ့တော့ဒီကောင်လေးကိုအသုံးပြုပြီးတော့မှကိုကမြန်မာစာကိုရေးမယ်ဆိုရင်မြန်မာဖောင်းနဲ့သက်ဆိုင်တဲ့ဒီ shortcut လေးတွေကိုတခါတည်းသတ်မှတ်ပေးပြီးတော့မှ macro မှာမှတ်ထားမယ်ဒီလိုပဲကျွန်တော်တို့အင်္ဂလိပ်နဲ့ရိုက်ချင်တယ်ဆိုရင်လည်းအင်္ဂလိပ်နဲ့သတ်မှတ်တဲ့ shortcut key လေးကိုကိုယ်တိုင်သတ်မှတ်ထားပြီးတော့မှ macro မှာသွားပြီးတော့ record လေးသတ်မှတ်ထားမယ်ပေါ့အဲ့တော့ကိုသတ်မှတ်ထားတဲ့ keyboard shortcut လေးကိုအသုံးပြုပြီးတော့မှမြန်မာတလက်အင်္ဂလိပ်တလက်အမြန်ရိုက်တဲ့နီလန်လေးကိုကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့စပြီးတော့မှတ်လိုက်မယ် view tab ထဲကနေပြီးတော့ macro ဆိုတဲ့ထဲကိုဝင်မယ်ပြီးရင်တော့ record macro ဆိုတဲ့ထဲကိုဝင်လိုက်ပါမယ်ဝင်ပြီးတော့ပြီဆိုရင်တော့ဒီမှာကျွန်တော်ကနမူနာစပြီးတော့မှအင်္ဂလိပ် font လေးကိုပြပေးမှာဖြစ်တဲ့အတွက် macro name ဆိုတဲ့နေရာမှာအင်္ဂလိပ်ဆိုပြီးတော့ကျွန်တော်ရိုက်လိုက်မယ်ပြီးရင်ဒီတခါကျွန်တော်တို့က button ဆိုတဲ့ထဲကနေမသွားတော့ဘဲနဲ့ keyboard shortcut လေးအသုံးပြုမှာဖြစ်တဲ့အတွက် keyboard လေးကိုတစ်ချက်နှိပ်လိုက်မယ်နှိပ်လိုက်တာနဲ့ဒီရဲ့နေရာလေးမှာ press new shortcut key ဆိုပြီးသူကတောင်းနေတယ်အဲ့တော့ဒီ shortcut key မှာကကျွန်တော်တို့ Microsoft မှာအသုံးပြုလို့ရတဲ့ shortcut key တွေထည့်လို့မရဘူးပြီးရင်ကျွန်တော်တို့ Windows နဲ့ပတ်သက်တဲ့ shortcut key တွေအသုံးပြုလို့မရဘူးပေါ့နော်ဘာမှကျွန်တော်တို့အသုံးမပြုရသေးတဲ့ shortcut key ကိုပဲထည့်ပေးလို့ရမယ်အဲ့တော့ကျွန်တော်တို့ဒီထဲကနေပြီးတော့ထားပါတော့ Windows logo နဲ့ E တို့ပြီးရင် Windows space bar တို့ဒါတွေကကျွန်တော်တို့အသုံးပြုနေရတဲ့ shortcut တွေဖြစ်တဲ့အတွက်ဒီကောင်လေးထည့်တယ်ဆိုရင်တော့ကျွန်တော်တို့အဆင်မပြေဘူးအဲ့တော့ကျွန်တော်တို့လုံးဝအသုံးမပြုရသေးတဲ့ shortcut key လေးတစ်ခုထည့်လိုက်မယ် keyboard ကနေပြီးတော့ Alt နဲ့ E လေးနဲ့ကိုနှိပ်လိုက်မယ် Alt နဲ့ E ကိုနှိပ်လိုက်တာနဲ့ကျွန်တော်တို့ဒီ shortcut လေးကဘယ်နေရာမှအသုံးမပြုရသေးတာဖြစ်တဲ့အတွက်အောက်မှာ assign ဆိုပြီးတော့သူကပြနေတယ်အဲ့တော့ဒီကောင်လေးကိုကလစ်တစ်ချက်နှိပ်လိုက်ပါတယ် assign ကျွန်တော်တို့ဖြစ်သွားတယ်ပေါ့နော်ဖြစ်သွားပြီဆိုရင်တော့ close နှိပ်လိုက်ပါမယ်နှိပ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့အခုစပြီးတော့ macro နဲ့မှတ်တာကအင်္ဂလိပ် font လေးကိုပြတာဖြစ်တဲ့အတွက်ဖောင်ပြောင်းတဲ့နေရာလေးမှာကျွန်တော်တို့ကိုရေးချင်တဲ့အင်္ဂလိပ် font design လေးသွားပြီးတော့ပြောင်းပေးရမှာဖြစ်ပါတယ်အဲ့တော့ဒီနေရာလေးမှာကျွန်တော်တို့အင်္ဂလိပ် font က Tiny Roman font လေးပဲအသုံးများတာဖြစ်တဲ့အတွက် Tiny Roman font လေးပြောင်းမယ်ပြီးရင်ကျွန်တော်တို့ဒီမှာစလုံး font size တွေတခါတည်းချိန်ခဲ့လို့ရတယ်ဘိုးတွေတခါတည်းထည့်ရလဲထည့်ခဲ့လို့ရတယ်ပေါ့နော်အဲ့တော့ဒါလေးတွေချိန်ပြီးသွားပြီကိုယ်စိတ်တိုင်းကျသတ်မှတ်ပြီးသွားပြီဆိုရင်တော့ view tab ထဲကိုပြန်ဝင်မယ် macro ဆိုတဲ့ထဲကနေပြီးတော့ start recording ဆိုတာလေးကိုဆက်ပြီးတော့နှိပ်ပေးလိုက်မယ်ဒါဆိုရင်ကျွန်တော်တို့အင်္ဂလိပ် font အတွက်အင်္ဂလိပ်လက်ကွက်ရိုက်ဖို့အတွက် macro မှာ record လေးမှတ်ပြီးသွားပြီဖြစ်တယ်နောက်ထပ်တစ်ခုကျွန်တော်တို့မြန်မာစာအတွက်ဆက်ပြီးတော့မှတ်မှာဖြစ်တဲ့အတွက် macro ဆိုတဲ့ထဲကိုဆက်ဝင်မယ် record macro ဆိုတဲ့ထဲကိုဝင်မယ်ဒီတစ်ခါကျွန်တော်တို့ကမြန်မာစာအတွက်ရေးမှာဖြစ်တဲ့အတွက်ခေါင်းစဉ်မှာမြန်မာလို့ရိုက်လိုက်မယ်ပြီးရင်ကျွန်တော်တို့ဒီမှာ keyboard ဆိုတဲ့ထဲကိုဆက်ဝင်မယ်အစောနောက်ကကျွန်တော်တို့အင်္ဂလိပ် keyboard အတွက်ကကျတော့ Alt နဲ့ E ကိုကျွန်တော်တို့သတ်မှတ်ပေးထားတယ်ဒီတစ်ခါကျွန်တော်တို့သူ့ရဲ့ဘေးမှာရှိတဲ့ W ကိုသတ်မှတ်ပါမယ် Alt နဲ့ W ကိုနှိပ်ပြီးတော့ Alt W သတ်မှတ်လိုက်တယ်ပြီးရင်တော့ close နှိပ်ပါမယ်ကျွန်တော်တို့မြန်မာစာရေးမှာက W01 font နဲ့ရေးမှာဖြစ်တဲ့အတွက် W01 font လေးသတ်မှတ်ပေးခဲ့တယ်
စလုံးဖောင်းဆိုင်ကိုဆက်လေးထားခဲ့လိုက်မယ်ဒါလေးတွေပြီးသွားပြီဆိုရင်တော့ကျွန်တော်တို့ view data ကနေပြီးတော့ macro တွေကနေ stop recording ဆိုတာလေးနှိပ်ပေးလိုက်လို့ရပြီဒါဆိုရင်ကျွန်တော်တို့ record လေးနှစ်ခုသတ်မှတ်ပေးခဲ့တယ်ပေါ့နော်အင်္ဂလိပ် font အတွက်မြန်မာ font အတွက်ပြီးသားစီကျွန်တော်တို့ record သွားပြီးတော့မှသတ်မှတ်ပေးခဲ့တယ်အဲ့တော့ဒါဆိုရင်ကျွန်တော်တို့ကပုံမှန်အတိုင်းစာတွေရိုက်တဲ့အခါမှာ W01 နဲ့ရိုက်ရမယ့်အခါမှာကျွန်တော်တို့ပထမမြန်မာစာရိုက်ချင်ရင်ဖောင်ပြောင်းတဲ့နေရာမှာမြန်မာစာဖောင်းအောင်လာပြောင်းနေကျွန်တော်တို့မြန်မာစာစလုံးတွေကျွန်တော်တို့ရိုက်ပေးရမယ်ပေါ့နော်ပြီးရင်ကျွန်တော်တို့အင်္ဂလိပ်စာဆက်ပြီးတော့မှကျွန်တော်တို့ရိုက်မယ်ဆိုရင်အင်္ဂလိပ်ဖောင်းအောင်သွားပြီးတော့မှဒီနေရာလေးမှာပြန်ပြီးတော့ပြောင်းပေးရမယ်ရောင်းပေးရမယ်ကျွန်တော်တို့ပြီးမှကိုရေးချင်တဲ့စာတွေဆက်ပြီးတော့ရိုက်ပေးရမယ်ပေါ့နော်အခုဒီမှာကကျွန်တော်တို့ကဒီလိုမျိုးပုံစံနဲ့မရိုက်တော့ဘဲနဲ့ macro မှာမြန်မာ font အတွက် shortcut လေးသတ်မှတ်ပေးခဲ့တယ်အင်္ဂလိပ် font အတွက် shortcut လေးသတ်မှတ်ပေးခဲ့တယ်အဲ့တော့ဒါလေးတွေကိုကျွန်တော်တို့ကအသုံးပြုပြီးတော့ရိုက်မှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီရဲ့ font ပြောင်းတဲ့နေရာမှာဘာမှသွားပြီးတော့ပြောင်းစရာမလိုတော့ဘူးကျွန်တော်တို့သတ်မှတ်ပေးထားတဲ့ order နဲ့ e ကိုနှိပ်လိုက်တာနဲ့သူကအင်္ဂလိပ် font အတွက်ကျွန်တော်တို့ဝင်မယ်ဒါဆိုရင် order နဲ့ w ကိုနှိပ်လိုက်တာနဲ့ကျွန်တော်တို့ဘာအတွက်ဝင်မလဲဆိုရင်ကျွန်တော်တို့မြန်မာစာ font အတွက်သူကတခါတည်းဝင်သွားမှာဖြစ်ပါတယ်order နဲ့ w ကိုနှိပ်လိုက်တာနဲ့ကျွန်တော်တို့ဝင်သွားမယ်เนาะဒီမှာကကျွန်တော်တို့ဘာကြောင့်ဝင်နေလဲဆိုတော့ဘိုးကြီးထိခဲ့လို့ကျွန်တော်တို့မရနေတာဖြစ်တယ်အဲ့တော့ဒီကောင်လေးကိုပြန်ပြီးတော့မှဒီ macro ဆိုတာလေးကိုပြန်ဖြတ်လိုက်မယ်မြန်မာစာအတွက်ကအဆင်မပြေဘူးဖြစ်နေတယ်ပေါ့နော်အဆင်မပြေတော့ကျွန်တော်တို့လက်ရှိ record သွင်းထားတဲ့ဟာတွေကိုပြန်ပြီးတော့ကြီးဖို့ရာအတွက် view macro ဆိုတဲ့ထဲကိုသွားမယ်ဒီမှာကျွန်တော်တို့အဆင်မပြေနေတာကမြန်မာစာအတွက်ဆိုတော့မြန်မာလေးကိုဆက်လက်ပေးတယ် delete နဲ့နှိပ်ပြီးတော့ကျွန်တော်တို့ဖြတ်ပစ်လိုက်လို့ရတယ်ပြီးရင်ကျွန်တော်ဒီမှာအစကပြန်သွင်းလိုက်ပါမယ် macro ဆိုတဲ့ထဲကိုသွားမယ် record macro keyword shortcut နဲ့ကျွန်တော်တို့ order w နဲ့မရနိုင်ကျွန်တော်တို့ order နဲ့ q ကိုနှိပ်ပါမယ်ပြီးရင်တော့ assign ဆိုတာလုပ်မယ်ကလို့နှိပ်လိုက်ပါမယ်နှိပ်ပြီးသွားပြီဆိုရင်တော့ဒီနေရာမှာကျွန်တော်တို့ W01 font လေးပြောင်းမယ်စလုံး font size ကိုဆက်လေးထားခဲ့ပါမယ်ဒါလေးတွေပြန်ပြီးတော့ပိတ်လိုက်ပိတ်ပြီးသွားပြီဆိုရင်တော့ record ပြန်ပြီးတော့ပိတ်လိုက်လို့ရပြီ macro တွေကနေပြီးတော့ stop recording ဒါဆိုကျွန်တော်တို့ macro ကျွန်တော်တို့မှတ်ပြီးသားလေးဖြစ်သွားပြီပေါ့နော်အဲ့တော့ဒီမှာ font ပြောင်းတဲ့နေရာလေးမှာ order နဲ့ e ကိုနှိပ်လိုက်ရင်ကျွန်တော်တို့ tiny roman font မြန်မာစာရေးတဲ့ font လေးကျွန်တော်တို့ထွက်လာမယ်နောက်ထပ်မြန်မာစာရေးချင်ပါတယ်ကျွန်တော်တို့သတ်မှတ်ပေးခဲ့တဲ့ order နဲ့ q နဲ့ကိုနှိပ်ပေးလိုက်မယ်ဒါဆိုရင်တော့သက်ဆိုင်ရာကျွန်တော်တို့သတ်မှတ်ထားတဲ့ font လေးကတခါတည်းထွက်လာမှာဖြစ်ပါတယ်အခုလိုမျိုးအသုံးပြုပြီးတော့မှကျွန်တော်တို့ Microsoft Word မှာကိုရေးချင်တဲ့စာတွေကိုမြန်မာတလက်အင်္ဂလိပ်အပြောင်းလဲကျွန်တော်တို့အလွယ်တကူရေးချင်တယ်ဆိုရင် macro ဆိုတာလေးကိုအသုံးပြုပြီးတော့ရေးလို့ရတယ်နောက်ပြီးတော့ကျွန်တော်တို့ macro ဆိုတဲ့နေရာလေးကကျွန်တော်တို့ record လေးတွေကိုမှတ်ပြီးတော့မှကိုရေးချင်တဲ့စာတွေကိုအလွယ်တကူရေးသွားလို့လည်းရတာဖြစ်တဲ့အတွက်ကျွန်တော်တို့ macro မှာသင်္ကေတလေးပေးပြီးတော့ကိုရေးမဲ့စာလေးကိုမှတ်ထားခဲ့တယ်အဲ့တော့စာရွက်တွေမှာကိုကအဲ့ဒီစာလေးကိုထပ်ခါတလဲလဲရေးရတော့မယ့်အခါမှာအခုလိုမျိုးလေး record မှတ်ပြီးတော့ကိုသတ်မှတ်ထားတဲ့သင်္ကေတလေးကိုကလစ်တစ်ချက်နှိပ်လိုက်တာနဲ့ကျွန်တော်တို့ကိုသတ်မှတ်ထားတဲ့စာတွေထွက်လာမယ်ပေါ့နော်အခုဒီမှာကကျွန်တော်ကမြန်မာစာဖောင်ကြီးပြောင်းထားတာဖြစ်တဲ့အတွက်မရနေတာအဲ့တော့ order w ကိုဆက်ပြီးတော့ကျွန်တော်တို့နှိပ်လိုက်မယ်ဒီလိုမှမဟုတ်ကျွန်တော်တို့ဒီမှာဖောင်လေးသွားပြီးတော့ပြောင်းလိုက်ပေါ့နော်ဖောင်ပြောင်းပြီးသွားပြီဆိုရင်တော့ဒီမှာသင်္ကေတလေးတစ်ချက်နှိပ်လိုက်တာနဲ့ကျွန်တော်တို့ဒီမှာမှတ်ထားတဲ့စာလေးတွေကကိုယ်တိုင်ရေးစရာမလိုဘဲနဲ့ macro ကနေတစ်စက်မှတ်ပြီးသားလေးကိုပြန်ပြီးတော့မှဖော်အသုံးပြုတာဖြစ်ပါတယ်ဒါလေးကကျွန်တော်တို့လူတီလဲနေသေးတယ်ပြီးရင်ကျွန်တော်တို့အသုံးပြုရတာလဲကျွန်တော်တို့လွယ်ကူတာဖြစ်တဲ့အတွက်ကိုယ်တိုင်လုပ်ငန်းခွင်မှာတကယ်အသုံးဝင်နေဆိုရင်အခုနီလန်လေးအတိုင်း macro မှာကျွန်တော်တို့စာလေးတွေ record မှတ်ပြီးတော့မှရေးလို့ရမှာဖြစ်ပါတယ်အဲ့တော့ဒီသင်ခန်းစာလေးကကျွန်တော်တို့အားလုံးအတွက်အရန်ကျိုးရှိလောက်မယ်လို့ထင်ပါတယ်ကိုယ်တိုင်လက်တွေ့လိုက်ပြီးတော့လေ့လာကြည့်ပေးပါအကယ်၍လေ့လာကြည့်တဲ့အခါမှာကျွန်တော်တို့မရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်နိုင်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်အကယ်၍ကိုယ်တိုင်လေ့ကျင့်ပြီးသွားပြီကိုလည်းအမှန်တကယ် macro ဆိုတာကိုကျွန်တော်တို့သိလဲသိသွားပြီကိုယ်တိုင်နားလည်သဘောပေါက်နေပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ DONE done ဆိုပြီးတော့ရေးခဲ့ပေးပါအောင်ခင်ဗျာအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းနာလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ